หาละลงไปตั้วขึ้นมาวูเวลาพี่ลงเอซิมนี่เนี่ยก็ป้านี่นาเดี๋ยวละลาพี่ลงป้าแม่แล้วไม่ตั้วลงน่ะเลยดูเจ้าเจ้าป้าแล้วก็ว่าทันแล้วบ่ไล่ดิงาเลยไล่ดิไล่ดิตะล้วไม่ลงเลยอ๋อตะล้วเลยล่ะตะล้วเลยอ๋อๆเลยนั่นนี่เบ้ฮะทำไมนี่นั่นโหว่าไอ้นี่เปี่ยวนี่ล่ะทุกสีหยอกนะกระซูดีกว่าเลยเหรอโหดเลยไอ้ตัวเนี่ยตะไคร้อยู่ว่ะเนี่ยโหนี่ห่าล่ะนี่ห่าล่ะสมัดตองข้าวมาไอ้เจ้าเนี่ยไปล่ะจ้ะมาได้ไงอีเจ้ามั้ยฮะอีเจ้ามั้ยมาแค่ยาบิตะลียาบิตะลียาบิตะลีโลตะลีนี่ไม่ได้จะไม่ได้หรอกโอ้อ่ะบ่เนี่ยเนี่ยตะลีอ่ะมันล้วนเนี่ยเนาะกูมาซ่าราวะเนาะบ่ามาไม่เปียวว่าไม่ได้อูเนาะกูเนี่ยมาซีซั่นลงนี่แล้วเนาะไอ้ส้มนี่ส้มอ่ะครับผมเอาไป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 เออเฮ้ยเออโหดดิแกคิดว่าเออโหดดิโหดดิซอยนี่คือจะมาตัดชิ้น3กิโลแต่ตัดไปได้เลยอะก็ปุ๊บโดไปแล้วอย่างเงี้ยเนี่ยเด็ดเนี่ยมาหละยาอยู่วะเด็ดยาเราเด็ดชิ้นไม้3ยาอยู่วะปุ๊บโดเนี่ยก็นอนเท่ยาโหดเลยบอกกูยังเหนียวเนาะวะตัดเส้นตาเลยวันละบาก็ได้ครับได้จ้ะก็มาดูละบาซะไปขอทุละจ้ะตาอ่ะยาอยู่บ่เฮ้ยละดูบ่เกือบจับก็ทําแบบเบเดลฟูเบเดลฟูเท่าไหร่อ่ะไอ้ตัวเบเดลฟูเนี่ยก็ทําแบบป่าว1 2ป่าผิดไม่ผิดเราไม่รู้เนาะกูเฉยมาတော့คุยผิดนี่แหละตัวว่ะตัวว่ะนี่ไอ้เด็กพูดเลยก็เฮ้ยโหตัวว่ะเว้ยยาอยู่ว่ะเฮ้ดูเอาบ่เว้ยเปียบ่แล้วซีซั่นไม่ใช่บ่าวเนาะบ่าวตู้ไปให้มาดูเนี่ยแหละไปไหนไปไหนมั้ยยึดฉินนี่ไม่ตุ่ยได้อยู่เนาะ3 2ป่ะเลเวล3ชิมายเลเวล3ชิมายเลเวล3ကချင်မာရလိပဲ3ပါတယ်เนาะยาอยู่ပါเฮ้မောင်လေးဘယ်ဘက်လောင်ဟာလို့ရလား2 3ပါမလက်မခံပါဘူးလုံးကိုရေးတောတင်တလီยาอยู่ပါยาသေးပါဦးခဲ့这这边不在啊我看你。对呀。对呀。
လာကားကြည့်ပါမောင်လေးအော်မဟုတ်ခုနပထမပွဲမလားနိုင်နေလေးမောင်လေးနော်ပိုးသတိပါပထမပွဲမလားနိုင်နေမောင်လေးနော်ရတယ်ရတယ်ပေါ့တော့ကွာရဖိုက်သတိပါမသုံးရပါဘူးရတယ်ကွာသူတော့ကောပြင်ပြရတယ်ပြီးမှပဲမှလွှဲပေးမယ်နော်စစ်သတိပါနော်မပြီးပါပဲလွှဲပြီးလို့ရမယ်မောင်လေးနော်ဘာလို့ဆိုတော့မဆီမမောင်လေးပြောထားတဲ့ weight ပဲရှိတယ်နော်3000ပဲရှိတယ်အမ weight ကတော့တိတ်မတုံနော်9000တိတ်လောင်းတဲ့သူတွေအတွက်အမ weight 3000နော်အဲ့ဒါအခုအဲ့ဒီ3000တော့မချအောင်မယ်ကျေးရတော့နိုင်လိုက်တယ်ဟိုက73မကြည့်ပါနဲ့နော်မောင်လေးမကြည့်ပါနဲ့ကိုနိုင်မဲ့ပွဲကြရတာဘာလို့မှပြည့်ပြမဖြစ်ဘူး37ကိုနိုင်မဲ့ပွဲကြပြည့်ပြတင်လိုက်ရဟုတ်ဘူးမဲ့ကဘူးကောင်းတော့အဲ့ဆောက်လိုက်ကောင်းတယ်ကောင်းတယ်37ဒီပွဲကနော်37ပါပွဲရှုံးထားတဲ့ပွဲကြီးနော်စပီရပါအခုကနံပါတ်စပီရောပို7ဟောကောင်းပါတော့ဟော跟个毛里银皮巴的喏毛里呢毛里呢太多娃娃的喏4 5 7今天不要尿了。哦，老的老的，喏，7 7 5吧。那个你，我刚才说你口才不咋样，不那么行。还是的，都我让俺累的这样。来来来，别的。千万别多的。我刚才说我口才不咋样，不那么行。要他便宜。7 8吧，咋的？碰到胖了？碰到没？没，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 没
喂，我叫你们去吧，我上班了。哎，老板。阿姨吧。东西不要带，我们出来，你这东西吧，咱们出去了，咱们。你好，老板，喏，第二个委托，第二个拜托，我出来的，喏。哎，阿爸。阿姨吧。哎，那也吧，够啥了？你瞅着，讲明点，这个气氛要。来，哎吧。哎，我这边去也是跑过来，没办法打的。哎，来一包。哎，不是嘛，起码一包。刚好点。OK。干，哎吧。哎，加呗，俺来包着呢，兄弟。加包着，不能包着呢，兄弟。加包着，怕包着不？加包着，不能再包着，不能再包干呢。加油啊！好呢呢。小雨啊，我哎，俺昨天冬牛肉，冬牛肉俺炒干面了，没油没？好。我今天做了。哎，干嘛？咱们都要汤呗。加油啊！再包来干没了？哎，加来包干没？不能再包没了。加了，不厉害的。没啥的。得，哎吧。你跟他讲不？加了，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 加不知道你现在不知道你了。不够了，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 不哎，干嘛？来，干嘛？看到不转那个车了，老弄那弄了，弄那弄。对，这个话是木文化，都弄。欧金为嘛两个都弄了？这个哎，那个欧金不那个。打吧。哦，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 不要在那抢着放，反正不听那个了，对的。对的嘛。对的，对的。你们在那边呢？要给我呢？好的，我们都不管你说话呢。好的。干好。这不能去干的。好了不？我刚才也就是说。我变好嘛。啊，这都把昨天错了。好了，就看过的。对吧？好，干嘛？喷大锅，喷大锅。去吧，哈比。
喂，张某。第二个叫了，他不敢背。是呀。张怪吗？这是不溜皮的，这是你们地方，哪溜嘛？这边过哪溜嘛？我比溜高嘛，多的呢。我今天想去那边。Hello。人工皮吧的，眼皮的。喂，你干嘛？凭这个来，我们要凭这个来的呀。那当然你得了。哎，我有了，我发有了，当然你得了。哎。这样怪吗？哦，不要再录完了。来吧，怪吗？看嘞，那边瞅着。八片你的，我哪打的球啊？我真没有。那么多天要弄个太阳了，你多。哦，叫哪里？那不是你。你那爸爸，只要我叫了嘛，偷来一个。你那爸爸一叫我，对，对，怪吗？你妈呀，那辣椒！加油吧！哎，那今天还录吗？好怪吗？给这边把哎呦，哎，这个我今天不是，刚刚领导让我们接班，差不多差不多，哎呀，都差不多了，不能再差不多，哪来的？那不能你那个说俺生产的嘛？大米，关哟，就生大米了呢，就生大大米，那干啊吧？那一三现在那干啊嘛了？还没有这老的，现在不好。我咋了？叫来胡阿皮了？我不会闹起来就叫来了。我开的话叫了不了。我嘛，你也加了，你也加了。我就开的话，哎，让他们加。工艺也没做完嘛，哎，他这个，加吧。
ချမ ాయి లేవే ရှိ నిది రే నో ఏ ఫేవే యా రే ఐ ను థోలో ఫే మనియా ఖన్నా లైరా బౌదా వలో వలో మనియా థోడా థోడా లా దియా యా యా ఫేదే బాయి యా యా జోలే తుడే ఓ దియా ఓ ఆ రోలా లే క్వా టెన్ మా ချမ ాయి క్యా వారే నో తా బో లే గా తా పిదే మౌదా గా తా పిదే లే ya wa da be chi ba du sa be chi ba ya wa do wa sa be chi ba du sa be chi ba wa sa be ya da da ya yu wa ဟုတ်ပါတယ်ခြေရတော့မမှုမောင်လေးနော်မှန်ပါတယ်ရတော့ပြရတော့ဆိုတော့ကိုယ်ရရကြတော့ဝဲပြမှာပဲခြေရတော့ပြရတော့ဆိုတော့နော်မှတ်ရတော့ဒါကိုတာကိုတာနေနေပဲနော်သွားပြီးကောင်းပါတယ်တော်တယ်နော်ဟုတ်ပါတယ်ဒါ11တန်းမှာရတယ်မိတော့ဝဲသိုးတယ်ဒါကြိုက်တဲ့လူဆိုဒီဟာလည်းကြိုက်တဲ့လူဆိုလား ဟုတ်ကဲ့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 
不要聊，我就。俺这上面的就那嘞，我那边上的，完了。干嘛？你们干嘛？哎，姑爷爷的。我们要去吧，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 我
烧你的。烧了他的也爱干没？都把我开住，都把我开进来。你们那都在干啥？没有的，没买呢。啊，对啊，对啊。啊，对啊。不过你都这里，我这没压白的话，朋友们都容易啊。帮侬话你也别听，好了好到你了。多先，搞嘛嘞？多先。哦，多先搞嘛嘞？罗侬。你看阿妹们。阿老弟，弟家一边嘞。来了，二宝贝。三一嘞，哎呀，包头，我来了。我都来了，阿妈啦。来不干嘛呀？你看不？好的，六两万哦，六。过哈八片嘞，哦，多少等于六两一个，多少？六两八片了，六两八片了嘞。六两六两多少？我们生意呢？我们来来来，我们来来来，多少块不？多少块才？六两的呀，都变成六斤了，老板的呀。千万嘞，多块币嘞，千块币嘞，多块币，什么台币嘞，多块币，喏。台币要八块多。多少块？六两万。对，对，六两万。阿妈也阿伯的吧，一九五八八平米呀，你看嘛。干嘛爱戴嘛？妈嘞，你阿爸 iPhone 的几代，好啦。哎，一九五你阿爸嘞 ，Forty 不来的几代，好啦。跟我姐的啦。哎呀，你哥把妹妹嘛 ，Forty 不来的平米呀，你哦。啊，你那里不？一来一来一来，小心别嘞！喂，来吧嘛！我喊你也来嘞，我不管你。要不要呗？收了。对。收了，不要不要呗。来吧，怪嘛！哇我这给我有三个多奖呗。哈哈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 都是天天的不讲话的好乖。你种地产土瓜地产。哎，龙岩的没带不？没有，我没有。哎，我就在外面。过来。要不就我们打。乖哦，给喏，乖哦，变皮了喏。我那个来中心的话，给他了喏，送票呗，喏。这上班有啊？有喏，伢这边有。那叫的忙里，叫的站里边喏。那皮的有喏，那皮皮嘛，皮薄嘛，给嘞好白的。没得皮喏，没得活活多嘞。哎呀，关那卡要卡喏。没得活多嘞皮喏。加的。啊，白起的了，去买起的了。加油啊！对。对。光了就差不多。宝马的光。买一千米的去。喂喂抓马的呢？喂抓马的呢？这个过来也稍微不好意思。老来来比咱那胡同比咱那块弄的好些。起码一来阿姨啊，招起阿姨喏。起码一来阿姨啊，招起阿姨吧，喽喏。对呀。对，不要在这前面那种龙龙的样子玩喏。对。到你那边。
大家的。没人的。光大哥。宝马的车买呀，多少钱？哦。几缸的米了？给我几缸的马币了？给我几缸马币了？那你妈说了，你到搬到老天那边了？你到搬到那个天那边了？他说要是过来三年不了，那今年要包你吧？我不管你了，天天要管你，反正你来不管着。天天要管你，哪不用啊？什么不接别的了？你没来了吗？来来，你这边回来，你这边过来回来，俺有点包下去了。来嘛，后边都要你这边要抬走了。给，我都要阿龙带开来的呢。这龙王呢？这龙王呢？这龙王呢？大鱼，这哪一碗来呢？这刀马来呢？别搞龙王，你管小票呢？好好好，听我的。定位别多一点了，定位别多一点，定位，给俺老妹拿来十几杯茶吧，我别了，定位吧别了，老弟老乖，我别都别老了，来闹钱的个，都别底下刚刚没接好，嘛哥我别哥说来嘛路的没接好，来皮有没有闹钱的个，玩十杯茶吧哥好，哈哈哈哈哈，玩贵点了，好了，没有没交没，好了。我这里外面过好不会吧？给提莫有上来阿贝家吧，我路。来路，交来我路，来路。啊？阿虎做的吧？伊来弄你两杯。干嘛嘞？提莫是啥？
Thank you.
တာပါနော်ဒီဝါမာ¡Gracias!
ya sese ya tosin nali no koha tosin tosin la bet ni ya ตอนนี้เนาะมันจะมีได้อีกล่ะครับคุณครับโอ้ดังละครับครับอุ๊ยด้วยไฟเซอร์แล้วเนาะไฟเซอร์แล้วเนาะแล้วปฐมาว่าตอนนี้ไหนวะเนี่ยน้องนี่เนาะเนี่ยน่ะครับอ๋อกดขึ้นล่ะได้อยู่ไทยนี่กว่าเนี่ยเซอร์แล้วเนาะ对，来吧嘛。
ကျွန်တော်လိုက်တဲ့မထွက်တဲ့ဟိုပြတော့ဆက်ပြီးတော့ကြီးကြအောင်ပြတော့ထပ်ပြီးတော့တေးအောင်မယ်နောက်ဆုံးမချေဘဲဆင်မကြီးရဲ့လောကကဘာမချေတဲ့ဘွေးပြသွားပြတော့ဆက်ပြီးတင်းပြရပြဘူးဘယ်လိုလဲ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 ဘ
如果说他比较好，我也没爱着忙的。阿龙买不着嘛，老娘的了，没老不爱了，他没娘的知道吗？没老哪个？阿龙。老姐，不好啊！你不如拉老女人，比双方都累了。你没办法，你过来，你都没有了。他们老公，他们三条。我那个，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 
ก็ให้หลวงมาเจ้าเจ้าเสียเจ้าเจ้าเสียเจ้าเจ้าก็ย้ายหลานเราไปเจ้าเราไปหลานเราไปนานเลยเจ้าเราแต่ก็มาเจ้าเจ้าเสีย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 เจ้าเจ
ไม่ใช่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 ไ
我把车抓一边，然后就接着抓前面路，看他几倍他吧，知道不？加温倍外面那个，就是，我把53票外边，然后，姐姐，你生的天天不要？我把35吧，七八一差不多这样。 到底那边考的那边呢？他们45个七八一，那边再就便宜那边呢，接近那边。他们45吧，到底俺们七八一里面边呢？ 包的瓜，没过来，爷爷没路过，我后边地铺在那条街嘛，铺在那条，我们爷爷没带的。到在哪里这边？到北京出来了呗，后边还有，我们还5吧，咱们还别带了。 喂，爸的。俺们45吧。起码一三百元呢。高了呗，来那地价了，哇，高了的。起码一到这边白来的，我这龙头下巴了，是不是来八的？地价的呗，喏。高了嘛，几元？俺们2吧，俺们5吧。 包了嘛？差别个，爷爷突然包了个喏，他突了个喏，回来呢，我这边这边低价了，到这边港口啊这边，他妈5到这边差别便宜啊，我这边喏，起码几压的啦，7000不比没的，压这边哎，说嘛，你碰上来喏，起码一百个6斤肉的轮休，没压的我这边那贵。
ကိုမေကတော့ဟိုဘက်ကန်းကနေလှမ်းပြီးကျွန်တော်ဟိုဘက်ကွေးကနေလှမ်းပြီးဒီဘက်ကိုဖင်ဝင်ဖင်လှမ်းရာနေပြန်နော်ကဲကျွန်တော်ရဲ့ခဏတပြည့်ရိုက်ချက်လေးတည်းညီကိုတို့ကောင်းကောင်းလေးတင်ဆက်ပေးမယ်နော်ခဏလေးပါကျွန်တော်တရားရေးရပြင်မယ်နော်ဝေးဝါးရပြတော့75ပါရယ်75တော်စင်တော့သမတ်သာဝရပြတစင်ကဟုတ်ချိန်ကြတယ်ကဲတော်စင်ရတော့သုံးမတ်သာနေပြတော့ချိန်ဝရပြတော့တိုင်းမဆွဲတော့ဘယ်ဟာကြီးဘယ်လိုဖြစ်လဲကျွန်တော်ဆွဲလို့မရဘူးဟုတ်တယ်လို့အတိုင်းပဲတော်ပြီးကြားတယ်ကွာဒီရတော့ဘောဆုတ်ရတာကြားတယ်ဟုတ်တယ်ဘုံလေးပြန်ချိန်လာနူလာနေအောင်ပြန်ချိန်လာဆွဲလို့မရရင်တောက်လို့ရတယ်အမ85သောစင်ဥဆောင်နေဗျာနော်အမ95ဗျာသောစင်လေးမှတ်ဖြတ်သွားပြီဗျာနော်ချိန်မကြီးအားလုံးကတော့ဒီ3ဘွဲလုံးချိန်မကြီးပဲအနိုင်လို့သုံးမှတ်သုံးတက်ထားတာကြားရပါဗျာနော်ချိန်မကြီးဘက်ကပဲကြေးတွေတက်ထားတာဗျာဟုတ်တယ်ကိုကားလို့ရေနော်သူကချိန်မကြီးကနှစ်ဘွဲသက်ရှုံးတာဟုတ်တယ်ချိန်မကြီးနှစ်ဘွဲသက်ရှုံးတဲ့အင်အားမနေဘူးဗျာခေးကြီးရောအလေကြီးရောဆိုတော့သူလက်ဖီးအားနဲ့တော့ဝင်သွားပြီဗျာအဲ့ဒါသူဆော့လာလေအကောင်းဆုံးတော့ဆော့နေရပဲဗျာတော်စင်ကပူကောင်းနေရပဲနော်ကြက်ပြန်မှာကြတော့တော်စင်ကပြီးဖို့ဆိုတော့တော်တော်မလွယ်ဘူးဗျာဟုတ်တယ်ဗျာဒီနေ့အနှုတ်ထွက်သွားရဗျာအပေါင်းမထွက်ဘူးနော်ဒီနေ့အနှုတ်ထွက်ပါတယ်ကိုကြီးဘာလို့တော့အနှုတ်ထွက်သွားရဗျာငငယ်နဲ့ပြန်တယ်တယ်ကြီးကတော့နိုင်တယ်ဗျာကျွန်တော်တို့တယ်ကြီးက2သိန်း2000နှစ်ပွဲရှုံးပြီးတော့5သိန်း5000ပွဲပြန်နိုင်တော့တယ်ကြီးကနိုင်ဘေးကြီးရှုံးသွားတယ်ဗျာဗတိထားရကြဗျာဒီကောင်လေးကိုယ်ရောအကောင်မပေးပါဘူးလို့ဟဲ့ကွာဟမ်ဘိုးကလည်းချုပ်နေငဲ့ငဲ့နဲ့ကြံခဲ့ငဲ့ငဲ့ကြံခဲ့ပြီဒီနေ့အခွေချုပ်ပါရယ်ရှဲလေးမြင်းများလုတ်ပေးပါပါနော်မလုတ်ပါနဲ့ဗျာရပါပြီဒီတိုင်းကြည့်ရရအောင်နော်အမပေးလိုက်လားကဲချိန်မကြီးရောအမပြန်လိုက်လာပြန်ပြီဗျာနော်အမအိမ်တိုင်းဝမ်းမိုးဗျာနော်ချိန်မကြီးဖီအားလိုက်ပြန်ပြန်ပြီတော်သေးအောင်နော်ကောင်းတယ်ဒီနေ့ရောက်တွဲပွင့်လေးပြောတကယ်ကြည့်ကောင်းတယ်ဗျာဟိုမှာလည်းဟိုမှာဟိုဟာကတော့လည်းတော်ဟိုဟာကိုထုဘောကိုမားတယ်ဗျာနော်ကိုတို့အချင်းရက်ခတ်ပေးနေရတယ်ဗျာနော်ကိုတို့လည်းတနာပါလေဗျာတော်တော်ကိုလုပ်ရတယ်သူကတော့ဆိုတော့မင်းကတုံ့ပြန်နေတယ်ဗျာခင်ဗျားဟာတော့မင်းမကြောက်ဘူးကောင်းတယ်ကွာတော်စင်ကတော့ကောင်းတော့ရက်ပြန်ကောင်းပါလေတော်စင်ကတကယ်ကောင်းတယ်ကစားသမားပါဗျာနော်အမ98ပဲဗျာနော်အဲ၂ရောင်လုံးကပွဲပန်းနေပြီဗျာနော်အမုန်းထော်ထားကြတာကြီးဟောပါကောင်းလို့အကြည့်ပါလေကွာတော်စင်ကနော်အမလက်အိပ်ပါဗျာတူးမှတ်နှစ်မှတ်ထပ်ဖြတ်ထားပြန်ပြီဗျာနော်ရထပ်အာကောင်းလို့ကြီးလဲလဲဟာတော်စင်ရဲ့ဇာတာကြီးကကြောက်ခမန်းပဲဗျာနော်အခုရတဲ့နှလုံးလုံးကနော်ဇာတာကြီးနဲ့ရတယ်လို့ပဲဗျာနော်ပတ္တိကြာအော်လေကွာလိုင်းထိုးထားတယ်။အော်မောင်းရောစားပစ်ကိုခေါ်ထိုးထိုးနေပြီဗျာတော်စင်ကနော်။ကောင်းတယ်ဗျာ။တော်စင်အခုထိုးရတဲ့စားပစ်တွေအားလုံးကခေါ်ထိုးထိုးရတာဗျာနော်။တွဲအိမ်ကသူတိုက်ချင်တဲ့နေရာကိုတိုက်နိုင်ဖို့ဆိုတော့ခေါ်ထိုးထိုးရတာ။နှစ်ပွဲလုံးကိုနှစ်ပွဲလုံးတော်စင်နိုင်ထားတယ်ဗျာ။ဒါတော့သုံးတတိယ။ဒါတတိယမြောက်တင်ပွဲ။နော်။ဝေသုံးပွဲမြောက်ရှော့ရင်တော့စပိုင်းလက်ရှော့ရတာဗျာ။လွယ်ဘူးလေ။စပိုင်းရတယ်မိုင်းနူးနူးနေတဲ့။ဟုတ်တယ်။မလွယ်။ဟုတ်တယ်ဇာတာတက်နေတာနော်။ဟုတ်တယ်လေခါသုံးသက်လောက်ကတော့သင်းကိုလေ။လဲဟိုမှန်တယ်ဗျာတော့စားပစ်တယောက်ချင်းမှတော့သင်းစားပစ်ကိုကောက်တယ်ပေါ့မလွယ်ဘူးကွာ။ကျက်ပြန်တော့ပူဆိုးတာ။ကျက်ပြန်ဆိုတော့ပူဆိုးတာ။ဒီလိုင်းလည်းပါသွားတယ်တော့သင်းစားပစ်က။လိုင်းလည်းတိကျတယ်အပြင်သူကစပီလည်းပါတယ်ဗျာတော့သင်းစားပစ်က။ဒီမိုးလေးတော့ပေးရတာအဲ့လိုအဆက်ဘူး။ဒါနဲ့အကြိုက်ဆုံးကတော့ခလေးလေးစားပစ်ဗျာရိုးထိုးမှခလေးလေးစားပစ်ကိုကျွန်တော်အရင်ဆုံးကြိုက်တယ်လိုင်းတူလိုင်းတအားကောင်းတာ။ခလေးလေးစားပစ်ပြင်တော့တော့သင်းစားပစ်ကြိုက်။ကျွန်တော်တို့ကပေးတာကဒီမိုင်းစားပစ်တွေကထိုးရတော့ဖြစ်နေကြတော့ဒါတော်စင်ပေးတဲ့အမှတ်လို့ပြောလို့ရတယ်နော်အမှတ်လက်တွဲပါချင်မကြီး7မှတ်တော်စင်12မှတ်ပါကောင်းလေတော်စင်အရင်မှားပါလေစားပစ်ကအဓိကတော်စင်ဒီဘက်ကိုအရင်မှားပါလေကန်ကောင်းလို့နော်
เราต้องเอาไปดูดีๆเลยกูเนี่ยไม่ยากหรอกเราต้องเอาเจ้าพยาอีไปซ่าละบาเป้กูอ่ะท้องเสียใจมั้ยเนาะกูว่าไปไหนวะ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 เนาะ
ก็ไม่ได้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 ไม่
ne piao di amak ke piao ba wa ma lo ye lo so pya che de ma lo ye lo ko na so le to tin phobak ko yei wa le lo ma apwin yi ko tu ma tai nai amak ho lat ba ho tan phit twa ya lo to tin 73 mat dau le a chin yi chin ma yi 10 mat ba ya phu thu ye wa yi bo o na na le kwa na na lo la lo ho de che ye taw twa ba bi thong san dai ma ba no ကျွန်တော်တို့ကတော့ပေးလေးလိုက်ရှယ်လေးလုပ်ပြီးပါအောင်ဗျာနော်။ကိုကတော့ဒီနေ့တော့ချင်းကြိုက်ခိုင်ပြီးတော့သူလောကကိုမပြောင်းနိုင်ဘူးမောင်ကြီးမပြောင်းနိုင်ဖြစ်သွားပြီဗျာနော်။ဖြစ်သွားပြီကိုက။လိုက်ရှယ်လေးကတော့နိုင်သွားတယ်နော်။လိုက်ရှယ်လေးကမလုံးမပါဖြစ်ပါဘူး။ဟောဝေဘန်ဒီကပိတ်လာတယ်ကျွန်တော်တို့ကလည်းနော်။ဂျော်နီဝါကဘာလဲလို့ဗျာ။သူရဖြစ်လာအောင်လဲအဲ့လိုပဲရှိတာ။အဒီအဲ့လိုလုပ်လို့ဖြစ်တယ်နော်။ဟုတ်တယ်လာဝယ်စီးတယ်နော်ဂျော်နီဝါဟုတ်တယ်။အဲ့လာကိုကိုကပေးပါပါနော်။ကိုကလာဝယ်စီးလို့ရအောင်။ဘာဒီဝါကရေအလုံးကလုံးတွေတဲလို့ရအောင်လို့ဘာဒီဝါကရေသူမိမကိုဖုန်းတလုံးရောင်းသွားဘူးခုနှစ်ရက်လောက်ကြက်လိုက်ရယ်နော်လင်မယားရိုက်လိုက်ပြီလေကိုကလည်းတော်တော်ရှုံးသွားတယ်ဗျာနော်ခုနှစ်ရက်လောက်ရိုက်လိုက်ပြီလေဗျာအဲ့အဲ့ဒါကိုကခုနှစ်ရက်လောက်ဒီမှာလာဆက်တော့ကျွန်တော်လည်းအဲ့အောက်ကလေးတွေပြောင်းဝယ်ပေးလိုက်တာဗျာနော်ငချင်းစီနဲ့ငချင်းကျော်နဲ့အခွက်ပါဘိုးမာရယ်เออเทรดได้เทรดได้เนี่ยแหละอธิษฐานหล่นออกไปแล้วเนาะไปเลยว่ะอยู่กันเนาะไปเลยว่ะพี่แกป้ายဆိုရဲအမှတ်ကိုတော်စင်ရတော့အလဲပဲဖြစ်သွားပြီเนาะစတော်ကင်းတော်စင်ရရှိပါပြီเนาะเนาะကဲကိုစားစားလေးကိုကျွန်တော်ပြပေးမယ်ဗျာเนาะကဲဘယ်လိုသိုးမလဲဘယ်လိုသိုးမလဲဆိုတာလေးပေါ့เนาะကဲကျွန်တော်ကြိုက်ပါတယ်ဆိုရိုးထိုးလေးလိုင်းကောင်းတယ်လိုင်းထိုးထားသေးတယ်ခေါ်ထားတာခေါ်တိုက်ထားတယ်ဗျာခေါ်တိုက်ထားတယ်ဗျာကဲပြီးဆုံးသွားပြန်ပြီဗျာเนาะကဲကိုကပွဲပါဗျာเนาะမခတ်တော့ဘူးတော့ပြောလေပါဘာလို့လဲဆိုတော့၃ဘွဲကိုရှုံးပြီဆိုတော့ဟာဒီဘွဲကချိန်ပိုင်းမလို့ပါဆက်ပြီးတော့လို့ရတော့ကြာတော့၃ဘွဲမြောက်ကိုမှရှုံးတယ်ဆိုရင်ဒါချိန်ပိုင်းအရှုံးကိုလက်ခံရတော့မှာဗျာတော့ချိုးကွန်မန့်တွေတွေ့ရပါလေဗျာတော့ချိုးကွန်မန့်တွေကျွန်တော်ပြောချင်တဲ့ဇာတ်လေးရှိတယ်ဗျာတော့ကျွန်တော်ဒါမဲ့ထိမ်းပြီးတော့ပဲပြောပြမိမယ်ဗျာတော့ဘာလို့လဲဆိုတော့ကျွန်တော်ပြောတာအမားပါပါပါဆိုလို့ဗျာတော့ချိုးကွန်မန့်တွေတွေ့ရတယ်နော်တိုက်ခိုက်တယ်သူလည်းဖြစ်စေအဲမတိုက်ခိုက်ဘူးလည်းပဲဖြစ်စေပေါ့နော်အဲဒီဘွဲကိုစတော်ကင်ရှုံးရမယ်လို့စတော်ကင်အရှုံးပေးမယ်လို့လုပ်ဘွဲတို့ဘာလို့ချို့ပြောနေတဲ့အဲဟိုမဲရှင်ဘွာရှိရကြရောပြိတက်တွေရှိရကြဒါတသက်သူများတွေကိုပဲအဲလိုက်ပြီးတော့ဖြည့်စည်းနေတဲ့လူတွေကကျွန်တော်မပြောလို့ပါဘူးเนาะဒါပေမဲ့ကျွန်တော်တို့ပွဲမှာအခုနောက်ပိုင်းဟိုးရင်လည်းကျွန်တော်တို့ပွဲမှာလုပ်ဘွဲကမရှိခဲ့ပါဘူးเนาะတချို့တချို့တောင်းတာကျွန်တော်တို့ပွဲလေးကြီးနည်းနည်းလေးအယောင်ဆိုးခံတယ်အခုနောက်ပိုင်းအဲ့ဒီအယောင်ဆိုးတာတွေကိုကျွန်တော်တို့ပြန်ပြီးပြင်ဆင်နေတယ်ဗျာနော်ဘလိုပဲဖြစ်နေဖြစ်အနိုင်ဖိုက်ပွဲကြီးရှိသေးဘူးပါသာအောက်ခံပွဲကြီးမရှိသေးဘူးဒါပေမဲ့ကျွန်တော်တို့ရှိတဲ့တူနဲ့ပဲကျွန်တော်တို့လောဆယ်အယောက်10ယောက်ဖြစ်ဖြစ်15ယောက်ဖြစ်အဲ့ကစားသမားတွေကျွန်တော်တို့ခတ်နေတယ်ဗျာနော်ဘလိုပဲဖြစ်နေဖြစ်ဒီနေ့မှာကိုတော်စင်နော်၃ပွဲကိုအနိုင်ရရှိသွားတယ်ဗျာနော်အဲ့ထွက်အကြောင်းမလို့ဖြတ်ပြီးတော့လဲချင်မကြီးမတင်းဖို့လဲကျွန်တော်ပျော်လင့်တယ်ဗျာနော်ဘာလို့တူလဲလက်ခံတော့မယ်ဗျာနော်ဘာလို့လဲဆိုတော့ကစားသမားဆိုတာတော့သူ့ရဲ့မန်တော့ရှိပေမဲ့လဲဒီဘွဲကို तू 3ဘွဲစတဲ့ရှုံးလိုက်ဆိုရင်ဒါ तू လောကအောင်နောက်ဆုတ်ပေးရတော့မှာပြန်နော်ကြက်ပြက်ပြီးရင်နေရာကို तू တော်တော်ကင်းတော်စင်ကို तू ပေးရတော့မှာနော်အခုဆို तू ကစားနိုင်တယ်ရွှေ့နိုင်တယ်ဆိုပေမဲ့လည်းတယောက်ချင်းမှကိုတော်စင်ကလည်း तू တဲ့မတိုင်တော့မှ तू တဲ့မရော့တဲ့ကစားအားကောင်းကောင်းနဲ့ကစားသမားလည်းဖြစ်တယ်ပြီးတော့သူ့ရဲ့စားပစ်တွေကလည်းအရန်ကောင်းလို့နဲ့အတွက်ကြောင့်မလို့ချိန်ပါကြီးမှရွှေ့တဲ့နေရာတွေမှာစားပစ်ပြန်ပြီးတော့ပြန်တွန်းရတဲ့နေရာမှာဒုက္ခရောက်တယ်ဗျာနော်ดูได้เลยคราวนี้มาเนาะแกเอ้อล่ะဆိုလို့ရှင်ကျွန်တော်ไลค์ချမယ်ပြီးရင်ပြန်တက်ခဲ့မယ်ကျွန်တော်ရဲ့ပေးလေးကိုไลค์ရန်แชร์လေးတွေလုပ်ရေးကြပါအောင်ဗျာเนาะ
ကျွန်တော်တမိပဲစောက်ပေးပါကျွန်တော်ပြန်လာခဲ့ပြီဗျာကျွန်တော်ရဲ့ပေးလေးကိုအားပေးကြပါအောင်ဗျာအားလုံးပဲဘိုင်ဘိုင်ကျွန်တော်ပြန်တက်လာခဲ့ပြီဗျာ